ခမရဖုန်းနဲ့ game တွေအများကြီးဆိုရဲဆိုလို့ရှိရင်တော့ဒီဗီဒီယိုကြည့်တင်တယ်ထည့်ထားလို့ရလို့ထည့်ထားတာကွာတင်တော့ goal လို့ထည့်ထားတာကွာဆိုတဲ့ပုံစံမျိုးလုပ်ထားတာကျွန်တော်သာဆိုလို့ရှိရင် pro ပဲဝယ်ပါပတ်စံရှိရင်ပေါ့နေပြီးတော့ဒီလိုလေးလုပ်လိုက်လို့ရှိရင် map လေးကဒီလိုလေးရွှေ့သွားမယ်ပေါ့လုံးဝစိတ်သွားတိုင်းကိုပါစိတ်ထက်တောင်ပုံမြန်နေမှာပေါ့တင်မလားကိုကတော့မဆွဲရသေးဘူးဟိုဆွဲပြီးနေပြီတော့ okay TBH Labs နေကြိုးဆိုပါတယ်ကျွန်တော်တို့ gaming phone တွေရဲ့လုံးဝ top notch ပေါ့နော်ဖျားသခင်ပေါ့အဲ့လိုပြောလို့ရတဲ့ ROG gaming phone အသစ်2မျိုးကိုမနေ့ကမိတ်ဆက်သွားတယ်လက်ထဲမှာဖုန်းမရောက်သေးဘူးဆိုပေမဲ့နည်းနည်းကြိုပြီးတော့လှမ်းတည်ရကြည့်မယ်ပေါ့နော် preview ပေါ့ so Asus က ROG 6ကို6နဲ့6 Pro ဆိုပြီးတော့2မျိုးခွဲထုတ်တယ်တကယ်တမ်းက specification ဘက်မှာအတူတူပဲလို့တော့ပြောလို့ရတာပေါ့နော်6 Pro မှာ RAM 18GB ဖြစ်သွားတာနဲ့ body နဲ့ design အပြောင်းအလဲနည်းနည်းလေးလုပ်ပေးထားတာလွှဲရင်ကျန်တဲ့ specification တွေကတော့အတူတူပဲကွာတာ design လေးနည်းနည်းကွာမယ်ထုံးစံနိုင်မယ်ပေါ့နော် ROG Phone 6ကဖုန်းအနောက်မှာ Aura Lightning လို့ခေါ်တဲ့ dot matrix logo လေးထည့်ပေးထားတယ်အဲ့ဒီ logo ကကိုယ်စိတ်ကြိုက်အရောင်တွေပြောင်းလို့ရတယ် ROG 6 Pro မှာကျတော့သူ့ထက်ပိုမိုက်တဲ့ ROG Vision Mini Display ပါတယ်သူက logo ပဲမဟုတ်တော့ဘဲနဲ့ secondary POLED ပေါ့နော်ပြောမယ်ဆို display တစ်ခုအနေနဲ့အသစ်ပို့ပါလာတာဖြစ်တဲ့အတွက်အချိန်တွေ text message တွေ logo တွေပြီးတော့ကိုထားခြင်းနဲ့စာတွေထားလို့ရတယ် POLED ဆိုတာက LG ကထုတ်တဲ့ plastic mobile flexible AMOLED display မလေးဟဲ့နာမည်ကရှေးတာ POLED ပဲကောင်းပါတယ်ဆိုတော့ display ထားတဲ့ပုံစံကတကယ်အသုံးဝင်ဖို့ဆိုတာထက်သူကအလှအပအတွက်လို့ပြောလို့ရတယ်ပေါ့နော် Mi 11 Ultra လိုမျိုး back camera နဲ့ selfie ရိုက်ဖို့ဘာညာမျိုးမဟုတ်ဘဲနဲ့ဒီတိုင်းထည့်ထားလို့ရလို့ထည့်ထားတာကွာတင်တော့ goal လို့ထည့်ထားတာကွာဆိုတဲ့ပုံစံမျိုးလုပ်ထားတာ ROG 6 ရော 6 Pro ရောနှစ်မျိုးစလုံးရဲ့ design ကတော့ gaming look ကိုအပြည့်အဝပေးတယ်ဒါပေမဲ့ Pro ကတော့နည်းနည်းလေးပို့ပြီးတော့ရှင်းတယ်ပို့သက်ရတယ်ပေါ့နော်6မှာကဒီ ROG for those who dare ဆိုတဲ့စာတန်းနေရာရောထားတဲ့ပုံစံရောမျက်စိနောက်စီရာလေးဖြစ်နေတာပေါ့နော်အောက်မှာက Republic of Gamers logo နဲ့စာဘေးမှာလည်း Dare to Play ဆိုတာကြီးပါနေပြီးတော့ဘာလို့ဆွတ်ထည့်နေမှမသိဘူးကျစင်ဆိုတော့ SN အယောင်တွေမှာလည်းအနီတွေရောအဖြူတွေရောအပြာတွေရောပေါ့နော်ရှုပ်နေတာပဲဆိုတော့6 Pro မှာကျတော့အိတ်စာတိုင်းမပါတော့ဘူးဆိုတော့ပို့ပြီးတော့ clean looking ဖြစ်တယ်ပို့ပြီးတော့မျက်စိပဒါသားဖြစ်တယ်ပို့ premium looking ဖြစ်တယ်ပို့ pro ဖြစ်တယ်ဆိုတော့ကျွန်တော်သာဆိုလို့ရှိရင် pro ပဲဝယ်ပါပတ်စံရှိရင်ပေါ့ဖုန်းက ROG ဖုန်းတွေရဲ့ထုံးစံအတိုင်း gaming ဖုန်းတွေရဲ့ထုံးစံအတိုင်းလေးတယ်239 gram ဖြစ်တဲ့အတွက် ROG 5ရဲ့238 gram ထက်နည်းနည်းလေးပိုလေးလာတယ်မပြောပြရင်တော့သိမှာမဟုတ်ဘူးအဲ့လောက်1 gram လောက်လေးတိုးလာလား form factor ကလည်း specs ကြီးရတဲ့လောက်ကတော့အတူတူပဲဆိုတော့ ROG ဖုန်းကိုကင်ပူးတဲ့သူတွေရင်းနှီးပြီးသားအလေးချိန်ရင်းနှီးပြီးသားအထူပဲအရှိဘက်မှန်က Gorilla Glass Victus အနောက်ဘက်မှာ Gorilla Glass 3 speaker တွေကိုလည်းသူက front firing stereo speaker သုံးထားတယ်သူရဲ့ front facing stereo speaker နှလုံးကအရင်နှစ်ကအတိုင်းပဲဆိုလို့ရှိရင်အတန်ကလုံးဝကွက်တီနီးပါထွက်တယ်ကြာသိလားဆိုတော့ stereo imaging အရင်ကောင်းတယ် ultrasonic shoulder button တွေလည်းပါတယ်သူကblack shark လို့ဘာလို့လိုမျိုး physical မဟုတ်ဘူးသူ haptic နဲ့ပေါ့နော်အဲ့ဒီမှာဒီ haptic အတွက်ကို super large x-axis linear motor တွေထည့်ထားတယ်ဆိုတော့ vibration feedback ပေါ့နော်အဲ့ကောင်လေးပိုကောင်းမယ် dual action တွေ press and lift တွေ gyro aiming တွေလိုမျိုး feature အသစ်တွေလည်းထည့်ထားတယ် gyro aiming ဆိုတာကဟို game တွေမှာပါတဲ့ gyro aiming မဟုတ်ဘူးသူ ultrasonic button ကိုအရင်ဖိထားပြီးတော့ viewing angle ကိုချိန်လို့ရသွားတာမျိုးဆိုလိုချင်တာကအရင်တုန်းက gyro နဲ့ထိန်းချုပ်လို့မရတဲ့အရာတွေpress and drag ပေါ့နော်အဲ့လိုမျိုးဥပမာအပြင် mobile legend မှာဒီ map ကြည့်တာမျိုးပေါ့အဲ့ဒါမျိုးကိုအဲ့ဒီတေးသေးလေးကိုသွားထောက်ပြီးတော့လက်နဲ့ဖိဆွဲကြမှာလို့တော့ပဲနဲ့အပေါ်က ultrasonic ဟာကိုပဲနှိပ်ပြီးတော့ဒီလိုလေးလုပ်လိုက်လို့ရှိရင် map လေးကဒီလိုလေးရွှေ့သွားမယ်ပေါ့ဆိုတော့ကျွန်တော်လိုမျိုးပေါ့နော်ဒီ phone game တွေမှာ touch button တေးလေးတွေကိုနှိပ်ပြီးတော့ပုတ်ဆွဲရတာမကြိုက်တဲ့သူတွေအတွက်ကတော့တော်တော် convenient ဖြစ်တယ်ဖုန်းရဲ့ဘယ်ဘက်အလဲဘက်ချမ်းမှာအောက်သွင်းမှုအတွက် gaming accessory တွေချိတ်ဖို့အတွက် type C port တစ်ခုအောက်ဘက်ချမ်းမှာနောက်ထပ် type C port တစ်ခုနဲ့ headphone jack တွေပါတယ် headphone jack က high res 32-bit audio ပါ support လုပ်တယ် nice ပေါ့နော် IPX4 splash resistant လည်းပါတယ်လို့ပြောတယ်အဲ့ဒါကိုလည်းသူတို့ကဂုံယူဝင်ကြွားစာ gaming နဲ့မှာပထမဦးဆုံးဆိုပြီးတော့ပြောတယ်ပေါ့နော် gamer တွေလည်းချွေးထွက်ပြီးတော့ဖုန်းပြတ်မှာဆိုလို့တော့မသိဘူးဘာဖြစ်လို့ X4 လဲပေါ့နော် X7 တွေ X8 တွေလောက်ဆိုလို့ရှိရင်ထည့်ပြောတာဟုတ်တာလက်ခံပေးလို့ရသေးတယ်ဘာပဲပြောပေါ့နော်ဒီ gaming phone တွေရဲ့သူတို့ရဲ့ cooling capability တွေဘာတွေနဲ့ဒီ waterproof လို့ရတာခက်လို့သူတို့ထည့်ကြွတာဖြစ်ပါလိမ့်မယ် display ကဒီဖုန်းမှာ impressive ဖြစ်စရာအကောင်းဆုံးနေရာတစ်ပိုင်းပဲသူက 6.78 inches Samsung ရဲ့ AMOLED display သုံးထားတယ် 1080p ပဲ ultra display fingerprint ပါတယ်အရင်က fingerprint နှေးတယ်ဆိုတဲ့ပြဿနာကိုဖြေရှင်းပေးလိုက်ပြီလို့ပြောတယ်တော်တော်လေးမြန်လာတယ်လို့ပြောတယ်ပေါ့နော် refresh rate က 165 Hz ရမယ်ကျွန်တော်တို့ဒီလောက်ကတော့ AMOLED display ထဲမှာ165 Hz တက်ပိုမြန်တာမရှိသေးဘူးဆိုတော့တော်တော်လေးကို smooth ဖြစ်မယ်ပိုမြန်မယ်ပေါ့နော်နောက်တစ်ပိုကျန်းတာက touch sampling rate ကိုလည်း720 Hz အထိထည့်ထားတယ်ဆိုတော့ပုံမှန်smartphone တွေရဲ့ touch sampling rate 240 Hz လောက်ထက်3ဆလောက်ပိုများတယ်ပုံမှန် gaming phone တွေရဲ့ touch sampling rate မှာတော့မှ
480လောက်ပဲပါလာဗျာဒီကောင်ကျွတ်စင်ကြီးပေါ့ next level ပေါ့ဆိုတော့ဒီ refresh rate နဲ့ဒီ touch sampling rate နဲ့ဆိုတော့ game နဲ့ဆော့ဆော့ဖုန်းနဲ့ပုတ်ပုတ်ပေါ့နော်လုံးဝစိတ်သွားတိုင်းကိုပါစိတ်ထက်တောင်ပုံမြန်နေမှာဟုတ်တယ်မလားကိုကတော့မဆွဲရသေးဘူးဟိုဆွဲပြီးနေပြီတော့ဒါပေမဲ့အဲ့လောက်ထိမြန်တယ်ဆိုတဲ့ခံစားချက်ကိုရဖို့အတွက်အဲ့ဒါကို support ပေးနိုင်တဲ့ SoC ကလည်းရှိမှရမယ် SoC ကကြတော့လက်ရှိ Android မှာအကောင်းဆုံး latest and greatest Snapdragon 8 Plus Gen 1ကိုသုံးထားတယ်ခေါ်ရတော့တော်တော်ခက်တယ် Snapdragon 8 Gen 1 Plus လည်းမဟုတ်ဘူး Snapdragon 8 Plus Gen 1သူက4 nanometer SoC ပဲဒါပေမဲ့ Snapdragon 8 Gen 1ရဲ့အဓိကပြဿနာဖြစ်တဲ့ဒီတာမန်နဲ့ efficiency ဘိုင်းကိုဖြည့်ရှင်းထားတယ်လို့ပြောတယ်သူက sustain performance တော်တော်လေးပိုကောင်းလာတယ်ဆိုလိုချင်တာကခဏလေးဆော့လိုက်ယုံနဲ့ဖုန်းကထစ်သွားတာမျိုးတိတ်မဖြစ်တော့ဘူးပေါ့နော် ROG 5မှာတော့ပါခဲ့တဲ့ Snapdragon 8 Plus နဲ့ရှင်တော့ performance မှာတော်တော်လေးကွာသွားပြီလို့ပြောတယ်ဆိုတော့ဒီဖုန်းရဲ့ performance ကိုအကြာကြီးထိန်းထားနိုင်မှုအတွက်ပေါ့နော်ထစ်မသွားဘူးအတွက် cooling ဘိုင်းမှာတော်တော်လေးအားစိုက်ရမယ်သူကပထမဆုံးအနေနဲ့ဘာလို့ထားလဲဆိုတော့ SoC ကိုဘက်ပေါင်းစုံကနေပြီးတော့ AA ပေးနိုင်မှုအတွက် center CPU design နဲ့သူကအလဲမှာထားပေးလိုက်တယ် vapor chamber ကလည်း 30% လောက်ပိုကြီးလာတယ်အပူ spread ဖြစ်တဲ့ဒီ graphite ရှိပေါ့နော်အဲ့ကောင်ကလည်း 85% ပိုကြီးတယ် CPU ရဲ့တစ်ဖက်မှာ vapor chamber ရှိတယ်နောက်တစ်ဖက်မှာအပူ efficient ဖြစ် short ပေးနိုင်တဲ့ boron nitride လို့ခေါ်တဲ့ aerospace grade တာမန် compound အဲ့ဒါကိုထည့်ထားတယ်အဲ့ဒီ compound ကဒီအပူစွန်းထုတ်တဲ့အပိုင်းမှာသူက 200% နှစ်ဆပိုကောင်းတယ်လို့ပြောတယ်ဆိုတော့တို့ကြော်ညာထားသလိုပဲပေါ့နော်ပတ်လေကအေးပေးထားတဲ့အတွက်တကယ်ပဲ360 degree cooling ဖြစ်သွားတယ်ပြီးတော့ SoC ကကျွန်တော်ခုနကပြောသလိုအလဲမှာဖြစ်တဲ့အတွက် active cooler တက်လိုက်ရင်ဒါ cooler ဗျာ cooler ရဲ့ Peltier surface ပေါ့နော်အဲ့ surface နဲ့ SoC နဲ့လုံးဝတက်တယ်ပဲဆိုတော့ကျွန်တော်တို့ဖုန်း cooler တွေအလုပ်ဖြစ်လားဆိုတဲ့ဗီဒီယိုမှာတော့ပြောခဲ့တဲ့ထင်တယ်လို့အလုပ်မဖြစ်တဲ့အချက်ထဲကတစ်ချက်ပေါ့နော်ဟို SoC ကတက် cooling ပေးနေတဲ့နေရာတက်အဲ့အချက်ကိုဖြည့်ရှင်းပြီးသားဖြစ်သွားတယ်ပြီးတော့ active cooler က cooler အနေနဲ့ပဲမဟုတ်ဘဲနဲ့သူက shoulder button ကိုတစ်ဖက်ကိုနှစ်ခုစီစုစုပေါင်း၄ခုထည့်ပေးထားတာလည်းမိုက်တယ်ပြီးတော့အဲ့ဒီ active cooler ကကြိုးမတက်ဖဲနဲ့လည်းသုံးလို့ရတယ်ဒါပေမဲ့ Peltier cooling တော့အလုံးမလုပ်ဘူး fan ပဲလုပ်မယ်ပေါ့နော် Peltier cooling လိုချင်တယ်ဆိုလို့ရှိရင်တော့ power ကျွေးရမယ် fan only က 0.6 watt လောက်ပဲစားတယ်ဆိုပေမဲ့ Peltier cooling က4 watt လောက်ထိစားတယ် frozen လို့ခေါ်တဲ့အမြင့်ဆုံးပေါ့နော်အအေးဆုံး version မှာဆိုလို့ရှိရင်7 watt ထိစားတယ်ဒါနဲ့ Peltier cooling ဆိုတာကိုဘာလည်းမသိဘူးဆိုလို့ရှိရင်ကြတော့ကျွန်တော်ဖုန်း cooler တွေအလုပ်ဖြစ်လားဆိုတော့ကျွန်တော်အရင်ကလုပ်ထားတဲ့ဗီဒီယိုရှိတယ်အဲ့ဒါကို comment ထဲမှာလာရေးပေးထားလိုက်မယ်အဲ့ဒါကိုကြည့်လိုက်အဲ့ဆိုရှင်းသွားလိုက်မယ်ပေါ့နော် so active cooler တက်လိုက်လို့ရှိရင် X mode plus လို့ခေါ်တဲ့ performance mode ထဲလည်းတန်းဝင်တယ်အဲ့ဒီ mode ထဲမှာဆိုလို့ရှိရင် SoC က full frequency မှာ run တယ် so RAM ကလည်း ROG 6မှာ LPDDR5 8GB 12GB 16GB လို့ရွေးလို့ရတယ်6 Pro မှာဆိုလို့ရှိရင် 18GB ဗျာလုံးဝ maxed out overkill ပဲဖုန်းတစ်လုံးမှာ RAM တစ်လောက်ထိလိုအပ်လားဆိုမလိုတာတော့သိကြတယ်ဒါပေမဲ့ရှိတော့လည်းကောင်းတာပေါ့နော်ကင်မရာမှာသူကကင်မရာ3လုံးပါတယ်Sony IMX 766 50 megapixel main camera ပါတယ်13 megapixel wide ရယ်5 megapixel macro ရယ် gaming phone ဆိုတော့ကင်မရာတော့သိကောင်းမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းကင်မရာ quality ကတော့ကျွန်တော်တို့ review နေရမှာပဲသေချာစမ်းကြည့်မယ်အများကြီးမျှော်လင့်ထားစရာမဟုတ်တာတော့သိကြတယ် battery က 6000 mAh ပါတယ်ပြီးတော့သူက battery ကိုနှစ်ပိုင်းခွဲထားတာ3000ပေါ့နော်အဲဒါကြောင့်အဲ့လိုလုပ်လိုက်လို့လည်း SoC ကိုအလဲမှာထားလို့ရပါတော့ပေါ့ဆိုတော့သိကြတယ် game ဆိုရင်တော့ audio AC ခံတယ် game အများကြီးမဆော့ပြတဲ့နေရာတော့2 day လောက်အဆင်ပြေလိမ့်မယ်အားပြန်သွင်းမှုအတွက်ကို65 watt fast charging 0 to 100ကို42မိနစ်နဲ့ပြည့်မယ်ဒါကြီးကလည်းမိုက်တယ်တခုတော့ရှိတယ်နောက်မှာ display တွေ RGB logo တွေအဲ့ဒါထည့်လိုက်တော့ wireless charging ကတော့မပါတော့ဘူးဈေးကတော့သေးမှာမဟုတ်ဘူးပေါ့နော်မိတ်ဆွေROG 6က Euro 1000 6 Pro က 1300ဆိုတော့ဈေးကတော့တော်တော်ကိတ်တယ်30ဈေးဟို30ဝန်းကျင်လောက်ကိုဖြစ်သွားမှာပေါ့ ROG 6 Pro က Storm White အရောင်တက်နဲ့လာတယ် ROG 6က Phantom Black နဲ့ Storm White နှစ်မျိုးရွေးလို့ရတယ်ဒီဇိုင်းပိုင်းကတော့ကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲ6 Pro ပိုသဘောကျတယ်6ဆိုလို့ရှိရင်လည်းအမဲရောင်ထက်အဖြူရောင်လေးကတော့ပိုလှတယ်လို့ခံစားမိတယ်အသေးစိတ်ကိုတော့ကျွန်တော်တို့ဖုန်းလေးကိုကြောက်ပြီးမှ review လုပ်ဖြစ်တယ်ဆိုလို့ရှိရင်သေချာစမ်းပြပေးမယ်စမ်းပြအောင်တော့စမ်းပါပါဒီဖုန်းကတော့စမ်းကျင်စရာကောင်းတဲ့တော်တော်ထူးဆန်းတဲ့ gaming phone ပေါ့နော် okay ဆိုတော့ခင်ဗျားတို့ရောဒီ ROG Phone 6ကိုဘယ်လိုမြင်လဲ gaming phone ထဲမှာတခြားဘယ်ကောင်တွေကိုလည်းသဘောကျသေးလဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းပေးတော့လို့ရပါတယ် okay နောက်နေ့မှတွေ့တော့